အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ပြောမယ့်သင်ခန်းစာအကြောင်းအရာလေးကတော့ how to create a digital signature digital လက်မှတ်တစ်ခုကိုဘယ်လိုနည်းနဲ့ပြုလုပ်ရမလဲဆိုတာပြောပြပေးမှာဖြစ်ပါတယ်ကျွန်တော်အဓိကအသုံးပြုမဲ့ software လေးကတော့ Adobe Photoshop CS3 နဲ့ဖြစ်ပါတယ်မပြုလုပ်ခင်မှာပြောချင်တာကတော့လက်မှတ်နဲ့ပတ်သက်ပြီးအကြံဉာဏ်အဖြစ်2မျိုး2စားခွဲခြားနိုင်ပါတယ်ပထမတစ်မျိုးကကွန်ပျူတာထဲမှာ software တစ်ခုခုဖြစ်ကိုယ်တိုင်တစ်ခါတည်းရေးဆွဲခြင်းမျိုးကို e-signature လို့ခေါ်လို့ရပါတယ်ဒုတိယတစ်မျိုးကစာရွက်အလွတ်မှာဘောပင်ဖြစ်လက်မှတ်ရေးထိုးပြီး soft file အနေနဲ့တင်ထားတာကို digital signature လို့ခေါ်လို့ရပါတယ်ယခုပြောပြမှာကတော့ဒုတိယတစ်မျိုးဖြစ်တဲ့ digital signature ပြုလုပ်နည်းအဆင့်ဆင့်ပဲဖြစ်ပါတယ်ဒီသင်ခန်းစာမှာတော့အပိုင်း3ပိုင်းရှိပါမယ်ပထမအပိုင်းမှာတော့မိမိပြုလုပ်မဲ့လက်မှတ်ကိုစကန်ဖတ်တဲ့အပိုင်းမှာဒုတိယပိုင်းမှာတော့ Adobe Photoshop ဖြင့်ပြုပြင်တည်ဖြတ်နည်းနဲ့တတိယပိုင်းမှာ Office Word, Office Excel နဲ့ PDF ဖိုင်များတွင်လက်တွေ့အသုံးပြုနည်းပဲဖြစ်ပါတယ်အရင်ဦးဆုံးမိမိပြုလုပ်မဲ့လက်မှတ်ကိုစာရွက်အလွတ်ပေါ်တွင်လက်မှတ်ရေးထိုးပြီးစကန်ဖတ်ပေးပါ resolution ကောင်းရဖို့300နေရာမှာကျွန်တော်တို့600လောက်ထားပေးပါ image format တွင် PDF အမျိုးအစားကိုရွေးချယ်ပါပြီးတော့ scan ကိုနှိပ်ပါရလာတဲ့ PDF ဖိုင်ကို Adobe Photoshop software ဖွင့်ပြီးဖိုင်ကနေ open ဖြစ်ခေါ်ထည့်လိုက်ပါ page ကိုရွေးပြီး OK ကိုနှိပ်ပြလိုက်ပါလက်ပုတ်လေးနဲ့ hand tool ကိုရွေးပြီးလက်မှတ်ကိုကိုလိုချင်တဲ့နေရာကိုရွှေ့လိုက်ပါ crop tool ကိုရွေးပြီးအပေါ်က resolution နေရာတွင်300လောက်ရိုက်ထည့်ပေးလိုက်ပါပြီးရင်ကျွန်တော်တို့အပေါ်ကနေအောက်ထိတောက်ဖြတ်ဆွဲပြီးဖြတ်ထုတ်ပေးလိုက်ပါကိုစိတ်ကြိုက်လို့တော့အကျဉ်းကျယ်လုပ်နိုင်ပါတယ်confirm ဖြစ်ပြီဆို enter နှိပ်လိုက်ပါပြီးရင် magic 1 2ကိုရွေးပြီးလွတ်နေတဲ့အဖြူနေရာ background ကို click ထောက်က keyboard မှာ delete key ကိုနှိပ်ဖြတ်လိုက်ပါစာလုံးတွေကြား background အဖြူကျန်နေသေးရင် magic 1 2ဖြင့်ဆက်လက်ချယ်ပြီးလိုက်ဖြတ်နိုင်ပါတယ်ဒါကနမူနာအနေနဲ့ထိုးပြတာဖြစ်လို့တချို့လက်မှတ်တွေကဒီတက်ဖို့ခက်ရင်ပိုပြီးဖြတ်ထုတ်ရပါမယ်
မတက်ရက်လို့အနှဲငယ်ဖြတ်ချင်တဲ့နေရာရှိရင် eraser tool ကိုရွေးပြီးအစထွက်နေတဲ့နေရာတွေကိုဖျက်လို့ရပါတယ်ကျွန်တော်ခဲပြက်အဝိုင်းသေးလို့ site ကြည့်လို့ခြင်းရင် keyboard ကလေးတော့ကွင်းပိတ်ကိုနှိပ်ပါ site သေးခြင်းရင်လေးတော့ကွင်းအဖွင့်ကိုနှိပ်ပါအားလုံးစိတ်ကြိုက်ဖြစ်ပြီဆိုရင် file ကနေ cs ကိုနှိပ်ပါမိမိစေချင်တဲ့နေရာကိုရွေးပါ file name ပြီးပြီးလျှင် format တွင် .gif ကိုရွေးပေးပြီး save ကိုနှိပ်လိုက်ပါအဲ့မှာ transparency မှာအမှန်ကြီးဖြစ်နေရပါမယ်ပြီးရင် okay နှိပ်လိုက်ပါ okay ထပ်နှိပ်ပါဒါကစစ်ပြီးသွားတဲ့ file ပါလက်မှတ်တစ်ခုတည်းလိုချင်တဲ့သူတွေအတွက်ဆိုအရှိဗီဒီယိုမှာပြသွားတဲ့နည်းတိုင်းပဲလောက်အောင်မှာဖြစ်ပါတယ်crop လုပ်တဲ့နေရာမှာတော့လက်မှတ်ကိုပဲ crop လုပ်ပြီး enter 6ရုပ်ပဲကွာမှာပါbackground ဖြတ်ထွက်ရတဲ့ space ကနည်းသွားတော့ပိုပြီးလွယ်ပါတယ်အဲ့ဒီမှာ transparency ကိုအမှန်ကြည့်မပေးထားဘူးဆို background အဖြူကြီးပေါ်နေမှာဖြစ်ပါတယ်လက်မှတ်ကိုမင်ဆိုဘောပြင်နဲ့ထိုးရင်ရှင်းလင်းစွာမြင်ရမှာဖြစ်တဲ့အတွက်ပို့ပြီးတော့ကောင်းပါတယ်လက်မှတ် file ကတော့ Picasa Photo Viewer နဲ့ဖွင့်လိုက်ရင် background အမြင်နဲ့ပြပါတယ်ရိုးရိုး Windows ထဲမှာပါတဲ့ Photo Software နဲ့ဖွင့်ရင်တော့ background အဖြူဖြစ်ပြနေပါမယ်နောက်ခံစာရွက်သားကတော့မရှိတော့ပါဘူးကဲကျွန်တော်တို့ Office Word Excel နဲ့ PDF file တွေမှာလက်တွေ့အသုံးပြုကြည့်လိုက်အောင်ထုံးစံတိုင်းတက်ဖို့ထည့်သလိုပဲ Insert တက်မှ Picture ကိုနှိပ်လိုက်ပါခုနက Digital Signature ရှိတဲ့ file နေရာကိုသွားပါထည့်မဲ့လက်မှတ်ကိုရွေးပြီး Insert ကိုနှိပ်ပါဝင်သွားပြီဆိုရင်ဓာတ်ပုံ site ကျင်းတို့တောင်းကနေအများဖြစ်နှိပ်ခြင်းပြီးအနေတော်လောက်ရပြီဆိုရင် format တက်က red tab ကိုနှိပ်ပြီး square ကိုရွေးပြလိုက်ပါအဲ့ဒါဆိုကိုထားခြင်းတဲ့နေရာမှာထားလို့ရပါပြီ
အိတ်စင်းမှာလည်းရှေ့မှာပြတော့တဲ့အတိုင်းပါပဲတကူကွာတာကသူက format ထဲက red text ကိုရွေးစရာမလိုပါဘူးအိတ်စင်းမှာကလက်မှတ်ကို10အကွက်တည်ကြတဲ့ထားချင်တဲ့ထားလို့ရပါတယ် Audio Jungle. Audio Jungle. PDF မှာကျတော့ကျွန်တော်အခုသုံးနေတဲ့ Nitro Pro 9 software လေးကအရန်ဆင်ပြေပါတယ်သူကတော့ edited ထဲက add image ကိုနှိပ်ပြီး from file ကိုထပ်နှိပ်ပါလက်မှတ်ထဲမှာဆိုတော့လက်မှတ်ရှိတဲ့နေရာကိုသွားပါ open ကိုနှိပ်ပါလက်မှတ်ကတော့ site ကြီးနေမယ်အဲ့ဒါမှ resolution ကောင်းမှာဖြစ်ပါတယ် site ကျင်းမဲ့ဆို down တနေရာကနေ mouse လေးနဲ့လိုသလောက်ဆွဲခြင်းမှာဒါကတော့ file အသေးစိတ်ကျင်တဲ့သူတွေအတွက်ပြပေးတာပါအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုမှာဆုံကြမယ် Bye bye see you the next video